ကျွန်တော်မနဲ့စာတိတ်မစားဖြစ်ဘူးဘယ်တော့ကြာပြီလဲမင်းမသိတော့ဒီနေ့တော့မနဲ့စာစားချင်လာတာနဲ့ကျွန်တော်မနဲ့စာလေးလုပ်ပါတယ်ထွေထူးတော့လည်းမဟုတ်ဘူးပေါ့နော် scramble eggs ရဲ့cherry tomatoes ရဲ့ပြီးတော့ပေါင်မုတ်ရဲ့မနဲ့စာစားဖို့မင်းနဲ့နော်ကျွန်တော်ဘွားမှာလေတစ်ခါတလေကြာရင်တခုခုစီကနေပျောက်ကင်းချင်လာတဲ့အခါစိတ်နဲ့ပတ်သက်ပြီးတော့ပေါ့နော်တအားလေးလန့်လာတဲ့အခါတဘာဝတရားကိုပို့ပြီးတော့တာမန်ထက်ပေါ့နော်ပုံမှန်ထက်ပို့ပြီးတော့ခံစားပေးဖို့လိုတယ်လို့ကျွန်တော်စာတစ်ခုမှာဖတ်ဖူးတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော် veranda မှာထွက်ပြီးတော့တစ်ပင်ကြီးကြည့်တယ်တိမ်ကြီးကြည့်တယ်ပင်လယ်ပြင်ကြီးကိုကြည့်တယ်ပေါ့နော်တော်တော်တက်တာတယ်လို့ခံစားရတာပဲအရှိမကြည့်ပြီးဆိုတော့ကျွန်တော်အနောက်မှာလည်းကြည့်တယ်အနောက်မှာကြည့်တော့ရေတွေမြင်ရတယ်ပြီးတော့ဒီအုံးပင်နဲ့တူတဲ့အပင်တွေမြင်ရတယ်ပြီးတော့ဒီရက်တွေပေါ့နော်အပျော်စီတိမောတီလေးတွေရှိတယ်အဲ့နေရာမှာဒီထဲမှာတော့တိတ်မမြင်ရဘူးပေါ့နော်ကျွန်တော်စက်ပိန်နေရတာကြိုက်တယ်ဒီနေ့ရာသီဥတုကတော်တော်လေးကောင်းတယ်လို့ပြောလို့ရတယ်အရန်မပူစက်ပိန်နင်းလို့တော်တော်ကောင်းတဲ့ရာသီဥတုလို့ကျွန်တော်စက်ပိန်စီးပါတယ်ဒီနေ့ကျွန်တော်တို့ပတ်ဝန်းကျင်ကတော်တော်လေးကိုလှနေတယ်လို့ခံစားရတယ်နေ့တိုင်းမြင်နေကြအရာတွေပဲဆိုပေမဲ့ပို့ပြီးတတိထားကြည့်မိတဲ့အခါမှာလှတယ်ဆိုတာမျိုးပိုခံစားရတယ်ပေါ့နော်ဒီနေရာကတော့ကျွန်တော်ညဖက်ပို့ပြီးတော့သွားဖြစ်တဲ့နေရာဘာလို့ဆိုနေ့ဖက်ဆိုရင်ပုံမှန်ဆိုရင်တော်တော်ပူတော့အဲ့နေရာတွေမှာကြည့်ရင်လည်းတိတ်အဲ့လိုအများကြီးမခံစားပေးနိုင်ဘူးเนาะပူနေရတဲ့ဒီနေ့တော့ရာသီဥတုလေးကောင်းနေရတဲ့အိမ်မှာတထိုင်ဖြစ်တယ်တော်တော်လှတယ်ညဘက်ဆိုရင်ပူပြီးတော့လှတယ်လေးအေးလေးလာတော့ပူကောင်းတယ်ဒါတော့ကျွန်တော်အကြိုက်ဆုံးနေရပါပဲကျွန်တော်စက်ကူပန်းတွေကိုအများကြီးကြိုက်တယ်တော်တော်ကြိုက်တယ်စက်ကူပန်းတွေနေကြတွေပြီးတော့ထိကယုံပင်တွေတော်တော်ကြိုက်တယ်ကျွန်တော်ဒီစက်ကူပန်းကတို့တိတ်မပွင့်တော့ဘူးပေါ့နော်ကျွေကုန်တယ်ပြီးတော့တချို့ပြန်ပွင့်လာတာလောက်ပဲရှိသေးတယ်ပေါ့နော်ပုံမှန်ဆိုရင်တစ်ပင်လုံးပွင့်တော့အဲ့လိုအုပ်ဆန်းဆိုင်နဲ့တော်တော်ကြည့်လို့လာတယ်ညဘက်ပူလာတယ်ဒါတော့ဗပန်းလေးတွေလဲတော့ကျွန်တော်မသိဘူးဒါပေမဲ့အဲ့လိုစိမ့်လေးတွေကြားမှာတီးလေးတွေပွင့်နေတော့တအားချစ်စရာကောင်းတာနဲ့ကျွန်တော်ရိုက်မိပါတယ်လို့ပြီးတော့ကျွန်တော်ကခုနပြောသလိုပဲထိကယုံပင်လေးတွေကိုဒါကြိုက်တယ်အဲ့တော့ထိရတာလည်းကြိုက်တယ်ဒါပေမဲ့ဒီနေ့တော့မထိဖြစ်ဘူးဒါတော့နေ့တိုင်းကျွန်တော်မြင်နေကြ view ပေါ့နော်နေ့တိုင်းမြင်နေတယ်လို့ဒါပြောတာကျွန်တော်မှဒီ view အဲ့လိုရိုးသွားတယ်လို့အခါမရှိဘူးတစ်ခါလေတိမ်တွေကလိုညနေခင်းဆိုရင်ပူဆူးတယ်ပေါ့နော်ညနေခင်းဆိုရင်တိမ်နေအကြောင်းမျိုးပြောင်းတာထိုင်ကြည့်နေရတဲ့ feeling ကလေတော်တော်မိုက်တယ်ဒီညကတော့ကျွန်တော်မနေ့တိုင်းပြေးရင်လမ်းလျှောက်ရင်ဖြတ်သွားနေကြနေရပါတော့အရင်တော့အဲ့မှာတစ်ပင်အကြီးကြီးအုပ်ဆိုင်နေရမျိုးရှိတယ်ဒါပေမဲ့သူတို့ခုတ်လိုက်ကြတယ်တစ်ပင်တွေခုတ်လိုက်ကြပြန်ပြီဆိုရင်ကျွန်တော်စိတ်ဆူမိသေးတယ်ဒီလားစိတ်မပျော်တဲ့အခါချောကလက်စားပေးရတယ်လို့ပြောတယ်ချောကလက်ကလို့ဒိုပါမင်ကိုထုတ်လုပ်ပေးနိုင်တဲ့စွမ်းအင်ရှိတယ်လို့ကြားဖူးတယ်ကျွန်တော်စိတ်မပျော်တဲ့အခါတိုင်းချောကလက်ဝီစီသွားတယ်ဒါကတော့ဒါလည်း one of my favorite ပဲကျွန်တော်အရန်သဘောကျတဲ့ view ဟုတ်တယ်သူညဖက်ပူလာတယ်ညဖက်အကုန်လုံးတိတ်ဆိတ်နေတဲ့အချိန်လူတွေတိုက်တွေရေတွေတစ်ပင်တွေအကုန်အိတ်နေတဲ့အချိန်ပူလာတယ်အိတ်နေတဲ့အချိန်မပြောရမှာပေါ့နော်ညဖက်ဆိုတော့ဒီနေ့တက်တော့ဒီလောက်ပါပဲဗျာ